အားလုံးမင်္ဂလာပါကျွန်တော်ရဲ့ပိုင်ဆိုးသူနီးပညာ channel လေးကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်ပြောစီရလေးတွေတော်တော်လေးများသွားပြီပေါ့နော်များသွားပြီ line တွေပေါ်မှာလည်းကြံ့နေပြီပေါ့နော်ဘာလဲဆိုလို့ချင်းကျွန်တော်ဒီ Ryan D ဘူးတွေ Sunday ဘူးတွေပါပြီပေါ့နော်ခေါင်းကြီးတို့လည်းကြီးပြီးနေတယ်ကြီးပြီးမှာပေါ့နော် Ryan D ဘူးကကြာပြီပေါ့နော်အခု Sunday တွေပါပြီပြီးလို့ချင်းကျွန်တော်ဒီ Telegram တွေမှာပေါ့နော်တခါအချက်ရစရာလေးဟိုကို AD တွေထွက်တာကြီးပေါ့နော် AD တွေထွက်တာကြီးတော်တော်လေးကျွန်တော်တွေ့နေရတော့တချို့အချက်ရရလွယ်ချအဲ့လိုပေါ့နော်အဲဒီဇကားတွေကဘလို့ပေါက်ကြသွားလဲပေါ့နော်ဘလို့ဟိုသူများစီရောက်သွားလဲဆိုတော့အခြေခံလေးကြီးဘလို့ကြောင့်ပေါ့နော်မလုံးဂျုံတာကြီးလုံးဂျုံတာကြီးကျွန်တော်ဒီနေ့တော့ရှင်းပြပြီးတော့မှဖြစ်ပါတယ်ဒီတော့ဒီ Sunday Blue တွေ Ryan Blue တွေတခြားအဲ့ဒီပေါ့နော်အဲ့ဒီထွက်တာကြီးအဲဂျုံနေကြတာပေါ့နော်တချို့ကြလဲပိုတိုင်းမတင်မနဲ့ရောင်းစားခံရပါတချို့ Telegram တွေမှာအဲ group တွေဖွဲ့ channel တွေဖွင့်ပြီးကမှကျွန်တော်ဒီအဲ့ဒါရှာတာကြီးရှိရပါတော့ဒီ OU link အနေနဲ့ဗိုင်းညာနေပါတော့ဓာတ်ထားလိုက်ပါ Telegram မှာပတ်စံရှာနေလည်းရှိရပါတော့အဲ့ဒါမျိုးအတွက်သူတို့ပိုချိုးရှာတာပါတော့ပြောမစုံတော့ကျွန်တော်ဒီတချို့ကြလည်းအဲ့လိုအကောက် channel တွေကိုကျွန်တော်ရောင်းစားပါတော့ဒီ video တို့ဘလောက်ဘလောက်အဲအဲ့လိုဖွဲ့ရှိရပါတော့အဲ့ဒါဘလို့ဖွဲ့လဲဆိုလို့ချင်းဟိုလူတိုင်းဖုံးဆိုင်တိုင်းတော့မဆိုလို့ပါတော့ဖုံးဆိုင်နေရနေအဓိကပေါက်ကြတာဖုံးဆိုင်နေရနေပါတော့ဖုံးဆိုင်နေရနေဒီဇာတ်ကားတွေရဲ့ဟိုပြန်တော့ညားတယ်ပေါ့နော်ဒါဆိုင်တိုင်းကိုတော့မပြောလို့ပေါ့နော်ဆိုင်တိုင်းကိုမပြောလို့အဲကျွန်တော်တို့တချို့ကပေါ့နော်ကိုယ့်အကိုဒီဟိုတယ်သွားတာဘာညာအဲကိုယ့်ကိုပြန်ရိုက်ထားကြပေါ့နော်အဲ့ဒီကိုတချို့ကကိုယ့်ကိုပြန်ရိုက်ထားတယ်ဖုန်းနဲ့ကိုဖုန်းနဲ့ကိုပြန်ရိုက်တယ်ပေါက်ကြားတဲ့နီးလေးကိုပြောပြပေါ့နော်ကိုဖုန်းနဲ့ကိုပြန်ရိုက်ထားတယ်ရိုက်ထားပြီးတော့မှကျွန်တော်တို့တရာသမားတွေမြင်အောင်ကျွန်တော်လော်မျိုးစုံနဲ့လော်တွေခတ်ထားတယ်တင်ထားတယ်ဝတ်ထားပေါ့နော်အဓိကတော့အဲ့လိုဟာနေစတာပေါ့နော်ဇလန်ကျွန်တော်တို့သူတို့ကတော့ကိုယ့်ကိုဟုတ်လာပြီဆိုကမှလော်တွေခတ်တာကြီးဘယ်သူမှမမြင်တော့ပါဘူးဆိုပြီးကမှအဲ့လိုပုံစံမျိုးတွေပေါ့နော်အဲ့လိုသူတို့ကကိုယ့်ကိုပြန်ရိုက်တယ်ရိုက်ပြီးကမှအဲ့လိုတင်းတာတင်းတာအချိန်မှာကျွန်တော်အဲ့မှာစပြီးမှားတော့ပါပေါ့နော်တကယ်တမ်းကတော့မသိသင့်ဘူးတော့မထားသင့်ဘူးထားမယ်ဆိုတော့တခြားလုံအောင်ထားသင့်ထားသင့်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ log တွေပေါ့နော် log application တွေတော်တော်များများအကြောင်းလဲကျွန်တော်တင်ပေးခဲ့ပေါ့နော်ဒီ log တွေကကွန်ပျူတာမလိုဘဲနဲ့တော့မှကျွန်တော်ဒီဖုန်းနဲ့တော့မှပါစဝတ်တိရမလို့ပဲねကျွန်တော်အဲ့ဒီခေတ်ကပွက်ထားတဲ့ brio တွေဓာတ်ပုံတွေကိုကျွန်တော်ကြည့်လို့ရပါတော့ကျွန်တော်အဲ့ brio တွေလည်းကျွန်တော်တင်ပေးခဲ့ပါတော့ amphibia မှာလည်းဝတ်လို့ရတယ်ဒီ amphibia software မှာလည်းသူ့ကသူပါပြီးသားဒါပေမဲ့အဲ့မှာလည်းမလုံးကြုံဘူးလားပါလဲအဲ့ကောင်လည်းမလုံးကြုံဘူးပြီးလို့ရှိရင်ကျွန်တော် calculator ပုံစံမျိုးပေါ့နော်ဝတ်လို့ရတယ်အဲ့ထဲမှာလည်းအဲ့ဟာတွေပါစဝတ်တိရမလို့ပဲねကျွန်တော်အဲ့ brio တွေဝင်ကြည့်လို့ရတယ်ပေါ့နော်ရတယ်ဆိုတော့ကျွန်တော်လည်းတင်ပေးခဲ့ပါတော့အဲ့တော့ကျွန်တော်ဖြစ်တာအဲ့လိုကျွန်တော်ဒီကိုယ်ကိုရိုက်တယ်ရိုက်ပြီးကမှကျွန်တော်ဖုန်းနေတယ်မှာတင်းတာရဲ့လော်ရီခတ်တာတယ်ဖုန်းတစ်ခုဖြစ်ပြီးဖုန်းမှန်ကွဲတာတစ်ခုဖြစ်ပြီးကျွန်တော်ဆိုင်ကိုပို့လိုက်ရင်အဲအဲ့မှာစမှားတာပေါ့နော်ဆိုင်ကိုပို့လိုက်တော့ဆိုင်ကနေမှာကျွန်တော်အဲ့ဒါတွေကိုသူတို့ယူလို့ရပေါ့နော်အဲ့ဒီကိုဖုန်းနဲ့ data တွေကိုယူလို့ရတယ်ဘာမှ password တွေလော်ရီသိပြရမလို့ပဲねကျွန်တော်ကွန်ပျူတာနဲ့ဆိုပို့ဆိုးတာပေါ့ညာကျွန်တော်ဖုန်းနဲ့တော့မှလုပ်လို့ရဆုံးဒီကွန်ပျူတာနဲ့ဆိုလို့ရှင်တော့ဘိုးကမှသူတို့အတွက်ယူရတာပို့လွယ်ကူသွားပြီပေါ့နော်အဲ့ဒီကနေဒါပေါက်ကြားရဖြစ်နိုင်တယ်ပေါ့နော်ဒါ line ပေါ်မှာလည်းကျွန်တော်တွေ့တယ်ပေါ့နော်သူအဲ့လိုပေါက်ကြားတောင်းမှန်နိုင်ပါအများကြီးပေါ့နော်ဒါပြောလို့လည်းမကောင်းဘူးပေါ့နော်အဲတော့ဆိုင်တိုင်းကိုတော့မဆိုးလို့ပေါ့နော်တချို့ဆိုင်တွေကအဲ့ဒီခါတွေကိုယူပြီးကမှပြန်ရောင်းစားရှိတယ်ပေါ့နော်ဒါဆိုင်တိုင်းကိုတော့မဆိုးလို့ပေါ့အဲ့ဒါကြောင့်မလို့ကျွန်တော်မိတ်ဆွေတွေကဘာလို့ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကူကအဲ့လိုရိုက်ထားခြင်းလို့တင်းထားမယ်ဆိုလဲတေချာလုံးဂျုံအောင်ပေါ့နော်တင်းထားပါဟိုလုံးဂျုံအောင်တင်းတဲ့နည်းတွေရှိရပေါ့နော်ဟိုဘလို့မှကြည့်လို့မရအောင်ပေါ့နော်ကျွန်တော် channel မှာကျွန်တော်ရဲ့ YouTube channel မှာတော်တော်များများတင်ပေးတယ်ပေါ့နော်ဒီကိုဖုန်းနဲ့မဝတ်ထားတဲ့ဇာတ်ကားတွေကိုကြည်ကြီးဟို software ပေါင်းစုံဝတ်ထားတဲ့ဟာတွေကိုကြည်ကြီး password သိတယ်မလို့ပဲနဲ့ကြည်ကြီးဆိုရလေအဲကျွန်တော်တင်ပေးခဲ့ပြီးလို့ရှိရင်ကိုယ့်ရဲ့ video တွေဓာတ်ပုံတွေကိုအလုံးဂျုံဆုံးပေါ့နော်ကွန်ပျူတာနဲ့လည်းနေရာဘာနဲ့မှမရအောင်အလုံးဂျုံဆုံးကိုတယောက်ပဲသိရပေါ့နော်ကိုယ့်အကောင်တစ်ခါလေးမမှတ်မိရရင်ဖြစ်အောင်ဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ကိုတယောက်ပဲသိတယ်တခြားဘူးမှဘာမှကြည့်လို့မရအောင်ပေါ်တော့အလုံးကြုံဆုံးဝတ်ထာနီးဘာဆိုဝဲမှမလို့ပဲနဲ့အလုံးကြုံဆုံးဝတ်ထာနီးဆိုတဲ့ဟာလေကျွန်တော်ရဲ့ channel မှာတင်ပေးခဲ့တယ်ပေါ်တော့အဲ့ဒါလေးလည်းမကြည့်ရသေးရင်ကြည့်နီးလို့ရှိရင်ကျွန်တော်ဒီကြည့်ရှုဒီတခြား software တွေမှာဝတ်ထားတဲ့နီးတွေသိချင်တယ်ဆိုလဲဝင်ကြည့်ပေါ်တော့အဲ့တော့ကျွန်တော်ပြောချင်တာလေးတကူပေးချင်တဲ့ message တွေကကျွန်တော်ဖူးလက်တော်တော်မှာ line တွေပေါ်မှာတအားပြန်နေ Telegram group တွေမှာလည်းပြန်နေတယ်ဒီ AD ပေါ်တော့ AD ထွက်တာတွေကိုကျွန်တော်ထိမ့်သိမ့်ဖို့တော့ကိုယ့်ရဲ့ဖုန်းနဲ့ဖြစ်နိုင်လို့ရှိရင်မရိုက်ထားပါနဲ့ရိုက်မထားနဲ့မရိုက်ပြီးမှဖုန်းထဲမှာဆေးမထားနဲ့ပေါ့နော်ဖုန်းထဲမှာဆေးထားရင်မလုံးကြုံမအောင်ကိုဖုန်းကတစ်ချိန်မှာမပြတ်ဘူးပြတ်မယ်လို့မပြောနိုင်ဘူးပေါ့နော်ပြတ်သွားလို့ရှိရင်ဆန်ရောက်ပြီဆိုတာနဲ့ဒါကိုယ်လည်းဒီဟာတွေဖြတ်ချင်မရဘူးပေါ့နော်ဖုန်းကပြတ်သွားဆိုတော့ဆန်ရောက်သွားမယ်ဆန်ရောက်လို့ရှိရင်ကျွန်တော်တို့ဒါတွေကပါသွားနိုင်တယ်ပေါ့နော်အဲဒါကြောင့်မလို့ကျွန်တော်မိတ်ဆွေတွေကရုပ်ထုတ်ထားမှာကျွန်တော်ဖုန်းထဲကိုမရိုက်ထားနဲ့ပေါ့နော်ရိုက်ပြီးသိမ့်မထားနဲ့သိမ့်မယ်ဆိုလဲကျွန်တော်ပြောတဲ့အလုံးကြုံဆုံးဒီတွေနဲ့အဲသိမ့်ထားမှသာလျင်လုံးကြုံမှဖြစ်ပါတယ်ဒါတော့မှသိမ့်စိတ်မချပါဘူးပေါ့နော်အဲဖြစ်နိုင်လို့ရှိရင်ကိုဖုန်းနဲ့ကိုပြန်ရိုက်ပြီးကျွန်မပြန်သိမ့်မထားနဲ့ပေါ့နော်ဆန်ရောက်သွားလို့ရှိရင်တော့ဖုန်းဆန်ရောက်သွားတယ်ဒါတွေကမလုံးကြုံဘူးဆိုင်တိုင်းတော့မဆိုးလို့ပေါ့နော်ဒါလုံးတတ်တူတူလေးရှိရင်မလုံးတတ်တူတူလေးရှိရမလို့အဲဒါကြောင့်မလို့ကျွန်တော်ဒီနေ့ video လေးကတော့အဲဒါ
ใช่ไหมมาได้มาทำบุอาจารย์เลี้ยงเช้าวิบีจิ้มชิบาร์เร่อารมณ์เจ้าดูดมาเร่